အခုဆက်ပြီးတော့လေးဆိုက်ပြိုးသင်းတွေကိုကြည့်အောင်ပါရှင်။လာမယ့်ဗန္ဓာနှစ်မှာအိန္ဒိယနိုင်ငံကပဲတန်စိတိုးမြင့်ပြီးတော့ဝယ်ယူသွားဖို့ရှိနေပါသေး။ပြည်တွင်းဈေးကွက်မှာတော့စောင်းအုံးစီဈေးကနည်းနည်းပြန်ပြီးတော့ကျသွားပါလေ။ဒီလိုသတင်းတွေအပြည့်တစ်ပတ်တွင်လေးထွက်ကုန်သိနိုင်တဲ့ဈေးတက်ကြကိုလည်းပြောပြပေးသွားမှာပါ။လေးရစီးပွားသင်းတွေကိုစူးစိပြီးတော့ Farmer Times Media ကတင်ဆက်ထားပါလိမ့်ရှင်။မင်္ဂလာပါလေယာစီးပွားသတင်းများစီစဉ်ကနေကြိုဆိုပါရစေ။လေယာစိုက်ပျိုးရေးချစ်သူများရှင်လန်းချမ်းမြေကြပါစေရှင်။ဒီတစ်ပတ်အတွက်လေယာစီးပွားသတင်းတွေကိုကိုမြတ်မီဟန်နဲ့သူကျမမီစပယ်ကတင်ဆက်ပေးတော့ပါမယ်။ဒီအပိုင်းတွင်မြန်မာနိုင်ငံလေယာစိုက်ပျိုးရေးနဲ့စီးပွားရေးကဏ္ဍကထိတ်တန့်ရောက်နေတဲ့သတင်းတွေထဲမှာတော့လာမယ့်ဗန္ဓာနှစ်မှာအိန္ဒိယကပဲတန်ချိန်အများအပြားတိုးမြင့်ဝယ်ယူသွားမယ်ဆိုတဲ့သတင်းနဲ့စကြပါတယ်။မြန်မာနိုင်ငံကထွက်ရှိတဲ့မပဲနဲ့ပဲစင်းကုန်ကိုအိန္ဒိယနိုင်ငံကလာမယ့်2025-2026ဗန္နာနှစ်မှာတန်ချိန်ပမာဏတိုးမြင့်ပြီးဝယ်ယူသွားမယ်လို့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနကပြောပါရယ်။အိန္ဒိယမြန်မာမပဲနဲ့ပဲစင်းကုန်ကုန်သွယ်မှုပူးပေါင်းဆောင်ရွက်ရေးဆိုင်ရာနားလည်မှုစွာကြံလာက2025ခုနှစ်မတ်လ31ရက်မှာတက်တန်းအကုန်ဆုံးမှာဖြစ်ပြီးအသစ်ထပ်ချုပ်မဲ့ MOU မှာမပဲတန်ချိန်5သိန်းပဲစင်းကုန်တန်ချိန်2သိန်းလောက်ဝယ်ယူသွားမှာဖြစ်တယ်လို့ပဲပြောင်းကုန်တဲ့တူကပြောပါရယ်ပြီးခဲ့တဲ့နှစ်ကတော့အိန္ဒိယကမပဲတန်ချိန်2သိန်းခွဲပဲစင်းကုန်တန်ချိန်3သိန်းလောက်သာဝယ်ယူဖို့စာချုပ်ချုပ်ဆိုခဲ့တာဖြစ်တဲ့အတွက်အခုနှစ်မှာမပဲတန်ချိန်2သိန်းခွဲနဲ့ပဲစင်းကုန်တန်ချိန်3သိန်းလောက်တိုးမြင့်ဝယ်ယူသွားမှာဖြစ်ပါရယ်အိန္ဒိယနိုင်ငံမှာမပဲနဲ့ပဲစင်းကုန်စိုက်ပျိုးမှုရော့ကျလာတာကြောင့်စားနပ်ရိက္ခာလိုအပ်ချက်အရမြန်မာနိုင်ငံကနေပဲတန်ချိန်တိုးမြင့်ဝယ်ယူလာတာလို့ဆိုပါရယ်မြန်မာနိုင်ငံမှာလည်းပြီးခဲ့တဲ့ဇူလိုင်ဩဂတ်နဲ့စက်တင်ဘာလတွေအတွင်းဖြစ်ပွားခဲ့တဲ့ရေကြီးနှင်းမြုပ်မှုနဲ့ပိုးမွှားယောဂါတွေကြောင့်မပဲနဲ့ပဲစင်းကုန်အထွက်နှုန်းရော့ကျပြီးဈေးနှုန်းမြင့်တက်မှုတွေဖြစ်ပေါ်လာနိုင်တယ်လို့ကုန်သွယ်တွေကသုံးသပ်ထားပါတယ်။လက်တလောမှာအိန္ဒိယမြန်မာကုန်သွယ်ရေးကဏ္ဍအတွက်ငွေပေးချေမှုကိုအမေရိကန်ဒေါ်လာအပြင်အိန္ဒိယနိုင်ငံသုံးရူပီးငွေနဲ့လည်းဓာတ်ရိုက်ပေးချေနိုင်တယ်လို့သဘောတူထားကြပါတယ်။ဆောင်းစီစီအနေငယ်ပြင်ကြဆင်လာပါတယ်ဈေးဝက်ထဲကိုသစိမ့်မပါတဲ့ဆောင်းစီတွေဝင်ရောက်လာတဲ့အတွက်ဆောင်းစီစီအနေငယ်ပြင်ကြဆင်လာတယ်လို့အယောင်ဆိုင်တွေနဲ့ရန်ကုန်မြို့နယ်စားသုံးသူအရှင်မတွေကပြောပါတယ်ဆောင်းသုံးစီတင်တွေတို့လောက်ဖြစ်ပြီးခြင်းလုံးငယ်ကြီးကြပ်ရေးကော်မတီကလည်းပြီးခဲ့တဲ့ပတ်ကရန်ကုန်ထိုင်လက်ကာရီညိုစင်းနေနဲ့ဆောင်းစီတပိတ်တာကို6455ကျင်းနဲ့ရောက်ချဖို့တမတ်ခဲ့ပြီးအနုဘာလ14ရက်နေ့ကနေ20ရက်နေ့အတွင်းမှာတော့ဆောင်းစီတပိတ်တာကို6355ကျပ်စီးနဲ့ရောက်ချရမယ်လို့ထုတ်ပြန်ထားပါတယ်။ပြင်ပဈေးကွက်မှာတော့ပြီးခဲ့တဲ့စက်တင်ဘာလအတွင်းကဆောင်းစီတပိတ်တာကို16000ကျပ်လောက်ထိပေါင်စီရှိခဲ့ပြီးမယ်။လက်ရှိမှာတော့တပိတ်တာကို13000ကျပ်လောက်ထိကျဆင်းသွားတယ်လို့ရန်ကုန်မြို့မှာနေထိုင်တဲ့စားသုံးသူတို့သူစားကပြောပါတယ်။ခုရပိုင်းတွင်ဈေးကွက်တွေကိုအများပြားဝင်ရောက်လာတဲ့ဒစိမ့်ဝက်စီဘူးတွေကတော့6လုံးတကယ်ကို2400ကျပ်လောက်သာကျသေးတယ်လို့ဆိုပါတယ်။ရန်ကုန်မြို့မှာတော့စားသုံးစီကြီးကြပ်ရေးကော်မတီကထုတ်ပြီးတဲ့စီဝေယူခွင့်စာအုပ်ကိုအတုံးပြုပြီးရက်ွက်ရုံတွေမှာတော့တအိထောင်ကိုစီ90ကျပ်တာနှုန်းဝေယူခွင့်ရှိတယ်လို့တင်ငန်းကျွန်းမြို့နယ်ကစီအယောင်းဆိုင်ပိုင်ရှင်တဦးကပြောဆိုထားပါတယ်။အခုနှစ်မှာစိုက်ပျိုးဈေးက2ဆလောက်မြင့်တက်လာတဲ့အတွက်ကြံတန်းကို3,800ကျပ်လောက်ထိဈေးပေးဝယ်ယူကြဖို့ကြံစိုက်တောင်သူတွေကတောင်းဆိုလိုက်ပါတယ်။ပြီးခဲ့တဲ့နှစ်ကကြံတရေကစိုက်ပျိုးဈေးအနေနဲ့8သိန်းကျပ်လောက်သာကုန်ကျခဲ့ပေမဲ့အခုနှစ်မှာတော့15သိန်းလောက်ထိကုန်ကျဈေးရှိနေတာကြောင့်စက်ရုံတွေဘက်ကကြံခင်းဈေးကိုတိုးမြင့်ဝယ်ယူပေးဖို့တောင်သူတွေကတောင်းဆိုနေကြတာဖြစ်ပါတယ်။သူတို့စက်ရုံတွေဘက်ကသတ်မှတ်နိုင်မဲ့ဈေးတိကျတော့ထွက်မလာသေးပါဘူး။ကျွန်တော်တင်ဒီလကုံလောက်မှာကြံကင်းစီဖွင့်လိမ့်မယ်ထင်တယ်။နောက်လဆန်းလောက်ဆိုရင်တချို့ဒေသတွေကြံနေခုတ်ကြတော့မဟုတ်ဘူး။ကျွန်တော်တို့တောင်သူတွေဘက်ကတော့ကုန်းညစိတ်ကတပြန်တက်နေတာလေ။အလုသမားစိတ်တွေဟို73စီစီရောသားစိတ်တွေအကုန်တက်နေတာ။နောက်ပြီးတော့မနစ်ကကြကြစိတ်ထက်အခုနှစ်ကြကြစိတ်ကလည်းပိုးတက်နေတာ။ထိုက်သိမ်းလောက်တော့တိုးပေးဖို့တင်တယ်။ပြီးကြတဲ့နှစ်အော်တိုဘာလက73စီဒီဇယ်တပေပါကို8သိန်းကျပ်ဝန်းကျင်သာပေါက်သေးရှိခဲ့ပေမဲ့လက်ရှိမှာတော့ဒီဇယ်တပိပါကျပ်15သိန်းလောက်ထိဈေးမြင့်တက်လာသလိုတခြားစိုက်ပျိုးရေးသုံးသွင်းအားစုဈေးနှုန်းတွေကလည်း3ဈားလောက်ထိမြင့်တက်လာတာဖြစ်ပါတယ်။တခြားဈေးကတော့ပြီးခဲ့တဲ့နှစ်အော်တိုဘာလကတပိတ်တာ3600ကျပ်လောက်ပေါက်သေးရှိခဲ့ပေမဲ့
လက်ရှိမှာတော့တပိတ်သားကို4600ကျပ်လောက်အထိပေါက်ဈေးရှိနေပါတယ်လက်ရှိဖြစ်ပေါ်နေတဲ့တရားစင်းနှုံးနဲ့တွက်မယ်ဆိုရင်တောင်သူတွေတောင်းဆိုထားတဲ့ကြံစင်းနှုံးရရှိနိုင်တယ်လို့မြန်မာနိုင်ငံတရားနဲ့ကြံထွက်ပစ္စည်းလုပ်ငန်းရှင်များအသင်းဒုတိယဥက္ကဋ္ဌဦးဝင်းထေးကပြောပါတယ်တဲ့ယုံနေတက်တော့တရားရပိတ်တာ4600လောက်ရောင်းရရင်တော့ပေးနိုင်မှုဖြစ်နေရှိပါတယ်သူတို့ညှိနှိုင်းနေတယ်လို့ကြားတာဟိုလိုမျိုးကြီးတော့အတိအကျတော့သူတို့အတန်တော့မပြတ်သေးဘူးအဲ့လိုတရင်ဟိုလိုလိုင်းမော်ဟိုတရင်ဒီတရင်လို့ကြားတာပဲရှိတာဒီလိုမျိုးတော့အတိအကျတော့သတ်မလားဟိုဘက်ကတောင်သူတွေကလည်းဒီလိုင်းမော်တင်ပြီး3000ရမှာတော့ဘာလို့ဖြစ်တာတကယ်တမ်းကျတော့တောင်သူတွေဘက်ကလည်းကြာကြာနှစ်ဆက်ကြာချရင်တော့အဖြစ်ပြေတော့မယ်သူ့အုံဘက်ကလည်းတသိန်းခွဲနောက်ကတော့ဟိုချမ်းကြီးစီးနေပြီမယ်ပြီးမှအပေါ်ချောင်းဖြစ်ဖြစ်ပေါ့နော်တသောင်းလောက်ထပ်ပြီးတသိန်း600လောက်ပေါ့အဲ့လိုမျိုးတော့ဖြစ်နိုင်ဖြစ်သွားမယ်လို့တော့ထင်ပါတယ်ပြလို့လဲဆိုတော့အရင်နှစ်နဲ့ကြာစင်းနဲ့စာရင်ဒီနှစ်ဒီရတော်တော်လေးတက်ထားတာပြီးခဲ့တဲ့ကြံခုတ်ရာသီကရှမ်းမြောက်ဒေသတချို့နဲ့သခိုင်းတိုင်းအတွင်းမှာတိုက်ပွဲတွေကြောင့်ကြံခုတ်ယူမှုနောက်ကျခဲ့တဲ့အတွက်ပြန်လဲစိုက်ပျိုးရမှာလဲနောက်ကျခဲ့တာကြောင့်အခုနှစ်မှာကြံရသည်အမိခောက်ယူဖို့စံချိန်မမိသေးတဲ့စိုက်ရည်ကတွေရှိနေသလိုကြံထွက်နှုံးလဲရော့ကြနိုင်တယ်လို့ဦးဝင်းထေးကဆက်ပြောပါဗျ။လက်ရှိမှာကြံခောက်ဖို့အတွက်တရားဆက်ယုံတွေဘက်ကကြိုတင်ငွေအနေနဲ့ကြံတန်းကိုကျပ်1000လုံးထုတ်ပေးနေပြီးတောင်သူတွေတောင်းဆိုတဲ့ကြံတန်း3000လုံးတတ်မှတ်ဝယ်ယူဖို့ကတော့လာမယ့်နိုဝင်ဘာလမှာစိုက်ပျိုးရေးဦးစီးဌာနကဥဆောင်ပြုလုပ်မဲ့အစည်းအဝေးမှာပဲအဆုံးဖြတ်ပေးနိုင်မယ်လို့ဦးဝင်းထေးကဆိုပါတယ်။မြန်မာနိုင်ငံမှာကြံကိုစကိုင်းတိုင်းထပ်ပိုင်းမန္တလေးတိုင်းမကွေးတိုင်းရန်ကုန်တိုင်းပဲခူးတိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာစိုက်ပျိုးကြပြီးကြံစားရေက9သိန်းကျော်ရှိတယ်လို့စိုက်ပျိုးရေးဦးစီးဌာနစာရင်းတွေမှာဖော်ပြထားပါတယ်အခုဆက်ပြီးအောင်တော်မာလ9ရက်နေ့ကနေ15ရက်နေ့အထိဈေးကွက်အတွင်းထဲကြနိုင်ပြီဖြစ်သွားတဲ့လေယာထွက်ကုန်ဒီနယ်စင်တို့တွေကိုပြောပြပေးချင်ပါတယ်ဒေါ်လာဈေးနဲ့အတူပုံကုန်ပေရီဈေးအေးနေပြီမယ်စဖိုးချောင်းတင်းတဲ့အများစုကတော့ဈေးမြင့်တက်နေပါတယ်ဈေးကွက်ထဲမှာပေးစင်ကိုလက်ကျင်နေနေပြီမယ်အယောင်းဝယ်ဤနေရာကြောင့်ဈေးဆက်တိုက်ပြန်ကျဆင်းနေပါတယ်ရန်ကုန်ပြည်နယ်ကုန်စည်တိုင်းဈေးကွက်မှာတော့ပြီးခဲ့တဲ့ပတ်ကပေးစင်ကိုတရံကို43,250ကျပ်လောက်ပေါက်ဈေးရှိခဲ့ပြီးအခုအောက်တိုဘာ16ရက်နေ့မှာတော့တရံကို38,500ကျပ်အထိပြန်ကျဆင်းသွားတာကိုတွေ့ရပါတယ်ကျတော့နေကတော့လက်ကျန်နေလာပြီးအဝဲပုံမှန်ရှိနေတာကြောင့်အမျိုးအစားလိုက်တပိတ်သားကို100ကနေ200ကျက်ကြာဈေးပြန်တက်လာပါဗျ။ရန်ကုန်ပြည်နယ်ဈေးကွက်ထဲကိုစိတ်ဖြူမြင်းကြံမုံရဘက်ကကျတော့နေလေအဝင်ရှိနေပြီးအမျိုးအစားလိုက်တပိတ်သားကို1450ကနေ3100ကျက်အတွင်းဈေးနဲ့အယောင်းဝယ်ရှိနေတယ်လို့ကုန်တယ်တွေကပြောဆိုထားပါဗျ။မြုပ်ကလည်းဈေးကွက်ထဲအဝင်နေပြီးစိုက်ခင်းတွေရင်းနှီးမြုပ်ခဲ့တာကြောင့်အမြင့်ဈေးမှာပဲတည်ငြိမ်နေပါဗျ။ရန်ကုန်လက္ခဏာဈေးကွက်မှာတော့ပန်းတနော်ငရုတ်အရှိတပိတ်သားကို9500ကျပ်၊မြားနီက6000ကျပ်၊မိုးတောင်မြို့ကငရုတ်ကတော့တပိတ်သားကို10000ကျပ်၊စင်မြူးကျွန်းငရုတ်ပုကတော့တပိတ်သားကို10000ကျပ်အတိအသီးပေါက်ဈေးရှိနေပါဗျ။အာလူကတော့လမ်းပန်းဆက်တွေရေးခဲခဲကြောင်းဝင်နေပြီးဈေးမြင့်နေရာကနေလက်တလုံးမှာတော့ပြန်ချရပြလာပါဗျ။ရန်ကုန်ပြည်နယ်ဈေးကွက်မှာတော့တေယောအာလူကတပိတ်တာကို6000ကျပ်လောက်ပေါက်ဈေးရှိနေပြီးတပတ်တွင်တပိတ်တာကို900ကျပ်လောက်ဈေးပြန်ချဆင်လာတာကိုတွေ့ရပါတယ်။အခုတင်ဆက်ပေးထားတဲ့ဒီနယ်ဈေးနှုန်းတွေကအချိန်နဲ့မျှပြောင်းလဲမှုတွေရှိနိုင်ပါတယ်ရှင်။